သိန်းငွေဆောင်ကားလမ်းမိုင်တိုင်း22မိုင်နီးမှာဖေဖော်ဝါရီ17ရက်နေ့မနက်အစောပိုင်းကစစ်နှင်းခံရမှုကြောင့်အရက်သားတို့သေဆုံးခဲ့ပါတယ်။သေဆုံးသူဟာလက်ပုတ်တာမြို့နယ်မှာနေထိုင်တဲ့ဦးလှထွန်းဆိုသူဖြစ်ပြီးငွေဆောင်ဒေသမှာလာရောက်အလုပ်လုပ်ကိုင်နေသူဖြစ်ပါတယ်။ဦးလှထွန်းနဲ့အတူအလုပ်လုပ်ကိုင်တဲ့ကိုခွင်စိုးကသေဆုံးသူဟာအဲ့ဒီညမတိုင်ခင်ကအလုပ်လာရောက်လုပ်ကိုင်ခဲ့ပြီးပြန်ချိန်မှာအရက်တောက်ထားတာကြောင့်ဆိုင်ကယ်ငှားပြီးပြန်ပို့ပေးခဲ့တယ်လို့နောက်ဆုံးသိရှိထားတဲ့အခြေအနေကိုပြောပြခဲ့ပါတယ်။ကျွန်တော်ကသူနဲ့ကျွန်တော်နဲ့အတူဟိုမင်းလန်ယူစနာမင်းလန်စိုက်ထဲမှာအတူလုံးလုံးခဲ့သူလုံးလုံးခဲ့ရင်လည်းကျွန်တော်ကဟိုမှာကျောတငယ်ရင်တယောက်ကာကြည့်ခံလို့စေုံတက်နေရလို့အဲ့မှာကျွန်တော်ကသွားပြီးတော့သူစားလုံဝင်လုံးပေးနေတာသူအဲ့မှာကျွန်တော်ရှိကိုရောက်လာတယ်ဟိုတက်နေရပေါ့ရောက်လာတဲ့အချိန်မှာတော့ကျွန်တော်ပြန်လှည့်ဦးလေးသွားပြန်ဆိုင်ကနေပြန်ထည့်ပေးလိုက်ပြီးတော့ဟိုလာကျွန်တော်စေုံပြဿနာပြန်လိုက်လာခဲ့မယ်ဆိုပြီးတော့အဲ့လိုပြန်လှည့်ပြီးတော့မနေ့ကသူပြန်ရောက်တဲ့အချိန်ကဘယ်အချိန်ရောက်လာမှန်းကျွန်တော်လည်းမသိလိုက်တော့ဘူးမသိတော့သူများကြီးပြောတော့နင်းနေကြောရမူးနေရဲ့တဲ့အဲ့ဒါမှလဲနေလို့ကျွန်တော်ကပြောနေကြတယ်အဲ့ဒီမနေ့ကျမှကျွန်တော်အလုပ်သွားမယ်ဆိုပြီးထွက်လာတော့မှသူများပြောလို့ကျွန်တော်သိရတာပါဘုရင်ကုလားတီတီရောက်စင်နေနေဆိုတော့ပြီးလို့ကျွန်တော်သွားကြည့်ရဟုတ်ပါတယ်ဟုတ်တော့လေအဲ့ဒါကျွန်တော်ကျမကိုပဲကျွန်တော်လှမ်းပြီးတော့ဖုံးဆက်လိုက်တာအခုခါမှာပသိမ်မျိုးနယ်အနီးတစ်ဝိုက်ဒေသမှာစင်ကောင်ရေတွက်များပြားလာတာကြောင့်တောထဲမှာတောင်ရလောက်ကင်သူတွေအတွက်အနေရများတဲ့အခြေအနေဖြစ်နေတယ်လို့ဒေသခံတွေကလည်းစင်တွေကိုမုံတီးလာကြပြီဖြစ်တယ်လို့ဝေဆောင်နယ်မြေရဲစခန်းကခိတစခန်းမူဒူရဲအုံငိမ့်ကိုလင်းက MCN သတင်းဌာနကိုဖြည့်ကြားခဲ့ပါတယ်။ဒီကဒီမှာစေကောင်းကြီးများတာလည်းပါ။ညာပြည့်စေအတွက်ညီချမ်းမရှိရတော့ဘူး။နောက်ပြီးတော့ဒီမှာရှိတဲ့လူတွေလောကန်စားတော့ကြတယ်တော့တောင်းတဲ့လောက်စားနေကြတာ။ဆင်းနေတော့အများအားတွေ့နေကြတာ။ဒါပဲလို့တွေ့နေကြတယ်လို့ဆိုတော့ဆင်းရတော့တွေ့တိုင်းလည်းအနေတော့မရှိဘူး။ဒါပဲအနေမရှိဘူးတွေ့တိုင်းလည်းကျွန်တော်ချစ်ဖြစ်သွားတယ်ရတော့အပြရတော့သူကပြည်ရင်တော့လွတ်တာများတယ်။ဘွားတော့တော့ဝင်များဒီရဲ့အခုဖြစ်စုံဆိုတော့ပြောရတော့ဒါမျိုးအဲ့ဒီဆုံးလာရရတယ်။ဒီကားတွေဆိုင်တွေသွားလာတယ်ဆိုရသူတို့စိတ်ကဘုံဆိုတော့ပုံပြတယ်။သူကလန်ချာတော့အတန်နဲ့ဆုံးနေပြီ။အယောက်ရီတိုင်းဒေသကြီးတွင်ပသိမ်ငွေဆောင်ကားလမ်းဒီမှာရေတိုးစင်စကန်းကနေဆင်တွေကိုထိမ့်သိမ်းဆောက်ရှောက်ထားပေမယ့်အထင်းကိုမဲ့နေတဲ့တောဆင်ရိုင်းကောင်ရေ250ကျော်ရှိနေသေးတာကြောင့်သက်ဆိုင်ရာတတော်ဌာနဝန်ထမ်းတွေအနေနဲ့အဲ့ဒီဒေသမှာဖြစ်ပေါ်နေတဲ့တောဆင်ရိုင်းအနေအကိုကာကွယ်ပေးဖို့လိုအပ်ချက်တွေရှိနေသေးတာပဲဖြစ်ပါတယ်ရှင်။